来，就莫来了吧。不会杀完人了？哪里啊？边的，后个不会杀完人。我那边啊，跟你对那个，我的也是那个，那边啊。哦，这不错。我玩的吧哦，那边隔壁村那个地方呢？哦，也好吧，喂，喏，也好吧，喂，喏。OK， 就是这么的。那出来吧，是别人来的，出来。出你阿婆。哎，刚回来。老几里啊？背八米，喏，老几里啊？背多八米。好的好的，赶紧走的，我们这啦。十万的喏，么十万的，再一路阿贝路亚的喏。阿贝的。么十万的，十元盘没 ？OK。我也走了。我也走了。塞满嘞！你看过阿比路，你看过塞嘞，是吧？这边啊，车子多。这边路段哪去嘞 ？OK 吧，阿干嘞，我问。有收的不嘛？收了。我们这个，现在在那个，后面地块有那个地价便宜的。OK。我们那边就是买的，喏。我们那边就是玩嘛，收了喏，后面地价便宜的。Oh, the guy, you're in the middle of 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 the middle
င်းနေပါတယ်ဟုတ်ကဲ့ပါရှင်လည်းခင်းခင်းနေပဲเนาะဟုတ်ပါတယ်ဗျဟုတ်ပါဟုတ်ကဲ့ပါငြိမ်ပါတယ်ပြေးပြီးမျက်နှာပြပြပါတော့ကျွန်တော်လိုက်ပြန်ထွက်မသွားနိုင်ပြရချင်းနေရရချင်းနေရတော့ through all of our mark เนาะဟိုတဲတယောက်တယောက်တစ်ဖက်နဲ့တစ်ဖက်နဲ့တယောက်မားနေလို့မပေးနေရတယ်အဲ့ဒီမကောင်းတော့တယ်နော်။ဒါကဒေးလာလည်းမိန်သွားလိုက်ဖြစ်တယ်နော်။ဒီပေါ်နမတရားဝါးတယ်နော်။မတူပြတော့ရတယ်။ဘယ်ကားကဘယ်ချက်ဆုံးလဲခြေလို့ပြောတယ်။ကောင်းတယ်ဗျာဖန်တော့တယ်ပြီဗျာ။မျိုးလေးတက်ပြီဗျာ။ကောင်းတယ်ဗျာဒီရက်စင်တယ်။မျိုးလေးပြန်ဆယ်ထားတယ်ဗျာ။မျိုးလေးရယ်ပြန်ဆယ်ထားတယ်။ကောင်းတယ်ဗျာ။မတူပါပဲဒူပေါ်ပါပဲเนาะဟုတ်တယ်ကွာဒီလိုကလုံးညိုးတယ်ဖိုက်တာအားနေတယ်ခုစားမဲ့လုံးလုံးဒီဘက်ကရှုံးသွားတယ်ကောင်းတယ်ကွာကမ္ဘူးကမ္ဘူးကဘယ်ရင်ဖမ်းတော့ရေကောင်းတယ်ကွာဟုတ်တယ်ကွာညိုးလေးပြန်ဆက်လိုက်ရကောင်းလိုက်တာညတည်းကလူလင်ငယ်တဲ့ကခဏခဏလာရေးစတင်ပါတယ်ငါကောင်းကောင်းပြေးတဲ့ပြောတဲ့ပြေးမှုဟုတ်ပါတယ်ဟုတ်တယ်ဗျာဟုတ်ကဲ့ပါမဆဲပါနဲ့ဟုတ်ကဲ့ကျွန်တော်ဥပောင်သမီးပါနော်ဘောကကြီးသားဘွဲပြတဲ့အတွက်ကိုအသိပြုလို့ခေါ်ရရဖြစ်ပါတယ်ဗျာဒီလေကလေးကတော့ကမ္ဘူးရဲ့ရင်းချင်းကြီးကမတရားတိကျနေပါတယ်ဗျာ3 2ပါတော်သူဒီကျွန်တော်တရားတော့လိမ့်မလေးနဲ့နေတာများလို့လိမ့်မလေးရဲ့ရင်းချင်းလေးသူလောက်တာတော့ဟုတ်ပါဗျာဟုတ်ကဲ့ပါကိုနေသားလေး3 2ဖြစ်တော့နော်ကြည့်ရဘူးပါဟုတ်ပါဗျာဒီအကြည့်ကြောက်ပါဘူးပါဘာလို့လဲရိုးရိုးရတယ်ကျွန်တော်မှမခက်တဲ့တန်ကောင်းအောင်ပါပေါ့ဟုတ်ပါအားပေးနေပါတယ်ကျေးဇူးတင်ပါတယ်4 2ဖြစ်သွားပါပြီ4 2ပါခိုင်းပြန်ငါးပြီးနေမဟုတ်ဘူး4 and မင်းကစီရပတ်စံချီတာချီးမြလို့ကျွန်တော်လည်းချီးမြပါဘူးဒီစားလေးနာမည်ခေါ်ပေးပါတယ်ဆက်ပါတော့เจ้าเนี่ยรู้เลยยောက်เลยป่ะเว้ยนี่สับหมดတော့ရှိတယ်ยูอีกว่าလေးဒီဘွဲ့နှစ်ဘွဲ့ပြီးရင်စပ်ဘွဲ့တွေတော့ကောင်းတယ်ဟုတ်ကဲ့ပါမန်လေးဒါနဲ့ဟုတ်ကဲ့ကိုကြိုက်တဲ့ဘက်ကအားပေးလို့ရပါတယ်ကျေးဇူးတင်ပါတယ်ဟုတ်တယ်ဗျာအရောင်းလုံးကဆိုတော့မန်လေးက4 2ဖြစ်သွားပါပြီဟုတ်ပါဗျာอ๋อဟုတ်ကဲ့ပါကျွန်တော်မပိုင်ရေဟုတ်တယ်ဗျာ4 2ပါเนาะ W က4 4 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 4ကဲပါတက်တည်ရတယ်ပြောတော့ဟုတ်ကဲ့ပါစကားပြောပါဦးစင်ကလာပါလေစပယ်ရိုးဆော့ပေးရစင်ကလာလေးပို့ပါဗျကောင်းတယ်ဗျာမိုးရပါအားစားပြန်ပါနော်ဒီပူပါမိုးရစားပြန်လို့ဆက်ပါမယ်ဒီပူပါလုံးပောက်သွားဗျာဟိုကစီကမချီးပါနဲ့ဟိုကလွှဲပေးလိုက်ပါလို့နော်ဟိုကစီကဆော့ဆဲဟိုကမချီးဘူးကျွန်တော်ကောင်းတယ်ပါနော်တကယ်ပဲပါတယ်နော်ရှိတာတော့ပြောင်းသွားတယ်เจ้าเสี่ยวสิงห์ก็ตกไปแล้วครับคิดเดี๋ยวจะไม่หลุดจากอูคุณน่ะแต่บลาชื่อพี่เช่นเลยพอแต่สะเปรเจ้าเนี่ยสะเปรไม่ใช่แล้วตัวเราจะเข้าหน้าแล้วครับ3 4อ่ะก็ได้แล้วนะรู้เนี่ยမတူပါရဲ့နော်ကိုနေဝဲထုတ်ရဲ့ကောင်းတယ်လားဒီလိုဆက်ချင်းကြီးတယ်လားဖခင်ဖခင်ကလည်းဖိုက်ဖို့ပါဖိုက်ဖို့ပါဒီမျိုးလေးဆက်ချင်းနေဖိုက်ဖို့ဖြစ်သွားပါပြီဖြစ်သွားပြီနော်ကောင်းပါတို့ကောင်းမလေးကမမီးကတူတူအားတူဖိုက်ဖို့ဖြစ်သွားပါပြီfight four ပြတာရယ်လူလေးစားပြောက်တယ်เนาะ fight four လေးစားပြီးသုံးလုံးလုံးလုံးသွားရတယ်เนาะနှလုံးလုံးလိုက်တယ်သုံးဆယ်ချင်းတက်တယ်ဗျာเนาะ fight four အမှတ်တာနဲ့ဦးဆောင်ပါကျေးဇူးတင်ပါတယ်ပြေးပါလေလောကတော့ four fight ပါ four fight ပါမင်းတက်မှာဟုတ်တယ်ပါ four fight ပါ four fight ကပ်ပြီးစားပြီးပါဗျာဟုတ်ပါတော့ဟုတ်ပါတော့
di dinding yang kita ni. Ada cium. Baik, boleh ada. Eh, jangan jangan beti lah, no. Oh, hei. Yuli, aku pakai ini berbarang, Yuli bang. Baik, oh, madua. Yuli, sorry. Oh, ada. Oh, sorry, yo. 29 mesti dia bang. Baik, oh, apa? Apa lah, kucing ni lu, apa lah? Baik, oh, Yuli sampai tu. 29 mesti dia bang. Okay lah. Okay lah, di kawasan itu dia mana. Kau ni dah beli sahaja, tapi ni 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 ada. Tapi lu ya bebek jin yang pernah ni ni. Kau ni apa? Tapi lu yang terus ya, tu ni apa? Tu ni yang ni dah. Kau pada itu tu bawa dulu kat dalam, kau kat tenzin lagi, jadi dia mahu kau ni apa ni? Kau kat Yuli apa ni? Jadi dia mahu Yuli aku kat dalam, no ini mahu pada Yuli apa? Kau ni apa tu? Kecuali apa ni dia? Ni ni lah. นอตันนะสักกูเราไม่ใช่ดีบ่าวโอ้ไม่ได้จ้าเป็นจ้าเป็นจ้าสิจะดูดีไหมไปออมมาดูบ่าวเพื่อประมาณเลยช่วยเช่นน้องดูบ่าวนะโอ้ดูเลยอ่ะเอาอะไรมาเนี่ยสามีเราเข้าไปยาเสพไปเช่นเดียวโอเคยาบาร์เลยเนาะโอเคเข้ามาเนาะยาบาร์เลยเห็นเธอ โอเคว่าเยอะจังเลยไฟว่าเนี่ยไม่ได้ไล่เลยเข้ามาเลยลากเก็บมาไม่ได้สุดแล้วไฟว่าเนี่ยไม่ได้ไล่เลยเข้ามาเลยลากเก็บมาไม่ได้สุดแล้วไฟว่าเนี่ยไม่ได้ไล่เลยเข้ามาเลยลากเก็บมาไม่ได้สุดแล้วไฟว่าเนี่ยไม่ได้ไล่เลยเข้ามาเลยลากเก็บมาไม่ได้สุดแล้วไฟว่าเนี่ยไม่ได้ไล่เลยเข้ามาเลยลากเก็บมาไม่ได้สุดแล้วไฟว่าเนี่ยไม่ได้ไล่เลยเข้ามาเลยลากเก็บมาไม่ได้สุดแล้วไฟว่าเนี่ยไม่ได้ไล่เลยเข้ามาเล
ไม่ไม่เลยหนูมีเนี่ยหนูเนาะอ้อนางน่ะใช้หลุดอยู่เนี่ยเนี่ย
မှတ်ချွေးချင်းလုံးကြီးလာတာကိုမင်းကညာရေကြတယ်ကကိုတိုင်းနဲ့ကျွန်တော်လက်ရှိဆုံးပါတယ်မဝေးဘူးကိုရေကြတယ်ဟုတ်ကဲ့ပါဖေးပြောနေတယ်ဟုတ်တယ်ဗျအဲ့ဒီစပါဘေးတရရတော့ဒါကြီးဟုတ်ကဲ့ပါကြောင်းတိုင်းမပါကြောင်းတိုင်းပါပါလေဟုတ်တော့ရောဒီဘက်ဝင်နေတော့ရောဒီဘက်ကတော့ပါကိုမိုးလေးဩเซราครับตัดดีจ้า7วันมาอ่ะ
jual tu ye. Ini ada jalan. Letak cili ni macam tu yo. Cuma cili yang mesti buat. Nine three ba. Nine three ba. Kau baru ni, Julie ya, baik tau. Tapi dia, kalau kau mahu. Nine three ba, jadi tak mungkin nanti awak. Umas satu mana nine tadi. Baru ni, mana? Mana sekolah ni, mana lagi bau? Nine tadi ba, jadi. Okay, ba, kau yang mana? Nine three ba. ก็จะทําให้มูจะปลูกเชื่อมป้อยทางเลยนะตัดดีละบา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  Okay, bahaya ni apa ini? Kita mari. Hola, bah, hola, bah. Baga hola, bah, bah. Ini mula baga hola, bah, no? Mula baga hola, baru baga hola, bah. Thank you.
ไม่ยาลุญูเล่บักก็ไม่ถั่วหมดเลยเนาะเจตรีมาเลยเนาะ
ฉี่ดองฉี่จิซึเนี่ยมาเลยจรเราโมตั้วซะละเหมบี้ไลฟ์เนี่ยเนี่ยไม่เป็นจรไลฟ์เนี่ยเปลี่ยนไปแกเนาะจิซึเนี่ยมาเลย